မင်္ဂလာပါရှင်တီပီပီယုံနဲ့တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစုစည်းတင်ဆက်ပေးပါရမရှင်မြန်မာအနာသိအုပ်စုဟာဥပဒေကြောင်းအရတရားဝင်မှုမရှိဘဲနိုင်ငံတကာတိမှတ်ပြုမှုကိုပေးခံရနိုင်ကြောင်းနိုင်ငံရေးတိုက်ခိုက်တွေရဲ့တိုက်ကြားမှုတွေရှိနေပေမဲ့နယ်သာလန်နိုင်ငံတိဟိတ်မြို့ရှိကုလသမဂ္ဂထိပ်တန်းတရားရုံးမှာလာမယ့်သတင်းပတ်အတွင်းကြားနာစစ်ဆေးမှုတွေမှာမြန်မာစစ်အုပ်စုလည်းပါဝင်တက်ရောက်ရမှာဖြစ်ပါတယ်ပထမကြိမ်ကျနာပွဲမှာမြန်မာကောင်းဆောင်ဒေါ်အောင်ဆန်းစုကြည်ကိုယ်တိုင်တက်ရောက်ခဲ့တာဖြစ်ပြီးအခုတစ်ကြိမ်မှာတော့ဒေါ်အောင်ဆန်းစုကြည်ရဲ့ဒီမိုကရေစီနှိကျရွေးကောက်ခံဆိုရဟာမနစ်ကလေးကအာဏာသိမ်းခတ်ထားရတာကြောင့်မြန်မာနိုင်ငံကိုစားပြုပြီးကျနာပွဲတက်ရောက်မဲ့အဖွဲ့ကိုအတိမတ်ပြုရေးကလည်းတရားစီရင်ရေးဆိုင်ရာအငြင်းပွားမှုကိုရှုတ်ထွေးနေစေခဲ့တာပါအခုကတရားရုံးမှာအတိမတ်ပြုခံရရေးအတွက်စစ်တပ်နဲ့အမျိုးသားညီညွတ်ရေးဆိုရ NUG အကြားတိုက်ပွဲကိုကြိုက်တွေ့ဖြစ်ရှိနေတဲ့ ICJ မှာစစ်တပ်ကိုယ်စားလှယ်တွေ natural ကျန်းမာပွဲကိုတက်ရောက်ဖို့မျှော်လင့်ရပါတယ်။ကျန်းမာမှုတွေကိုတနင်္လာနေ့မှာစတင်ဖို့အစီအစဉ်ချပါတယ်။မြန်မာစစ်တပ်ဟာနယူးယောက်မြို့ရှိကုလသမဂ္ဂဌာနချုပ်မှာတရားဝင်ရပ်တည်ခွင့်မရှိပေမဲ့ကုလသမဂ္ဂအဖွဲ့အစည်းအများပြားကစစ်အုပ်စုရဲ့ကိုယ်စားလှယ်တွေကိုအစည်းအဝေးတွေဖိတ်ကြားထားတာပါ။ကုလသမဂ္ဂထွေထွေညီလာခံရဲ့၆ထားစစ်စီကော်မတီကအဲ့ဒီကိစ္စနဲ့ပတ်သက်လို့ဆုံးဖြတ်ချက်ကိုရွှေ့ဆိုင်ထားဖို့ဒီဇင်ဘာလမှာဆုံးဖြတ်ခဲ့ပါတယ်။ဒီတော်တွင်2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့စစ်တပ်ကအာဏာသိမ်းပြီးဖြုတ်ချခဲ့တဲ့အစိုးရရဲ့ကိုယ်စားလှယ်ဥထုံမှုတွန်းကိုခန့်အပ်လွှာကော်မတီကရာထူးမှာဆက်နေခွင့်ပြုခဲ့ပါတယ်။ဒီဟက်မြို့မှာကိုစားပြုဖို့ NUG အစိုးရကအမည်တင်သွင်းထားတဲ့ဥထုံမှုတွန်းဟာမြန်မာနိုင်ငံကိုစားတရားရုံးနဲ့ထိတွေ့ဆက်ဆံဖို့လုံပိုင်ခွင့်အနှင်ထားတဲ့တူဒီသောပုဂ္ဂိုလ်ဖြစ်ကြောင်းNUG အဖွဲ့ဝင်တွေကအခုသတင်းပတ်အစောပိုင်းမှာပြောကြားခဲ့ပါတယ်။စစ်ကောင်စီအဖွဲ့ဟာမြန်မာဆိုးရမဟုတ်ပါဘူးလို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအချက်လက်ရှာဖွေရေးမရှိအဖွဲ့ဝင်ဟောင်းလဲဖြစ်တဲ့လူခွင့်ရေးရှင်နေခရစ္စတိုဖာစီဒိုဒီကပြောပါတယ်။စစ်ကောင်စီအဖွဲ့ဟာပြည်တွင်းမှာရောပြည်ပမှာပါမြန်မာနိုင်ငံဆိုးရအနေနဲ့လုံပိုင်ခွင့်နဲ့စွမ်းဆောင်နိုင်စွမ်းမရှိကြောင်းနဲ့ဒါပေမဲ့ ICJ ရှေ့မှာပေါ်လာတာကလည်းအဲ့ဒီလိုလုပ်ဖို့ကြိုးစားနေကြတာကြောင့်ပါလို့ CDOT က writers ကိုပြောကြားခဲ့ပါတယ်။မြန်မာလူထုကစစ်အုပ်စုကိုပြက်ပြက်သားသားပေးချထားပြီးစစ်တပ်ကသူတို့ကိုကိုစားမပြုဘူးဆိုတာရှင်းပါတယ်လို့မြန်မာရိုဟင်ဂျာအဖွဲ့ UK ဥက္ကဋ္ဌဦးထွန်းခင်ကပြောပါတယ်။ ICJ အပါအဝင်နိုင်ငံတကာတိုင်းဝိုင်းအားလုံးကဂျာကိုကြားပြီးစစ်အာဏာရှင်ကိုတရားဝင်မှုပုံစံမျိုးကိုမပေးသင့်ဘူးလို့လည်းဆိုပါတယ်။ကျမ်းမာပွဲတွေမှာစစ်အုပ်စုရဲ့တရှိမှုဟာကုလသမဂ္ဂအရှင်မှာတရားဝင်မှုဒါမှမဟုတ်စစ်ဘက်ဆိုင်ရာကိုစားပြုမှုကိုတတ်သိမပြပါဘူးလို့နယူးယောက်ခြေဆိုင် Human Rights Watch မှာသူတေတီဆော့နာရက်ချနာကပြောကြားခဲ့ပါတယ်ရှင်အပြည်ပြည်ဆိုင်ရာတရားရုံး ICJ မှာမြန်မာနိုင်ငံရင်ဆိုင်နေရတဲ့အမှုနဲ့ပတ်သက်ပြီးမြန်မာနိုင်ငံဆိုရကိုစားပြုအနေနဲ့ကုလသမဂ္ဂအမြဲတမ်းကိုယ်စားလှယ်သံအမတ်ကြီးဦးကျော်မိုးထွန်းဦးဆောင်ကရင်ဆိုင်ဖြည့်ရှင်းမှုတရားရုံးကိုစာပေးဖို့ချပေမဲ့ဒီကနေ့အချိန်ထိအကြောင်းပြန်စာမရသေးဘူးလို့ NUG နိုင်ငံကြီးဝန်ကြီးဒေါက်စင်မာအောင်က GPP ကိုပြောပါတယ်။ရိုဟင်ဂျာတွေကိုလူမျိုးတုံးတပ်ဖြတ်မှုဆွဆွဲချက်နဲ့ဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံကိုနယ်သာလန်နိုင်ငံတိဟိတ်မြို့က ICJ တရားရုံးမှာတရားစွဲဆိုထားတဲ့အမှုနဲ့ပတ်သက်ပြီးဖေဖော်ဝါရီ21ရက်နေ့ကနေ28ရက်နေ့အထိဒုတိယကြိမ်ကျန်းမာစစ်ဆေးဖို့ရုံချိန်ရှိနေတာပါဒီကျန်းမာစစ်ဆေးမှုမှာမြန်မာနိုင်ငံအစိုးရကိုစားပြုအနေနဲ့ဖြည့်ရှင်းဆောင်ရွက်နိုင်ဖို့အာဏာသိမ်းစစ်ကောင်စီဘက်ကလည်းအပြိုင်ကြိုးစားဆောင်ရွက်နေပြီးစစ်ကောင်စီဘက်ကကိုယ်စားလှယ်တက်ရောက်ဖြည့်ရှင်းခွင့်ရရှိထားတယ်လို့သတင်းတွေထွက်ပေါ်နေပေမဲ့ DPP သတင်းဌာနအနေနဲ့အတည်မပြုနိုင်သေးပါဘူးအခုဒုတိယကြိမ်ကျန်းမာစစ်ဆေးမှုကို COVID-19 အခြေအနေကြောင့်လူပိုတိုင်းတရားခွင်အထိတက်ရောက်ကြရောonline ကနေတက်ရောက်ကြရောနှစ်ခုစလုံးနဲ့စီစဉ်ထားတယ်လို့ ICJ တရားရုံးကထုတ်ပြန်ချပါတယ်ပထမကြိမ်ကျန်းမာစစ်ဆေးမှုမှာတော့မြန်မာနိုင်ငံဆိုရကိုစားနိုင်ငံတော်တိုင်မီကပုဂ္ဂိုလ်ဒေါက်တာဆက်စုကြည်ကတရားရုံးကိုသူကိုယ်တိုင်သွားရောက်ဦးဆောင်ခုခံခြေပခဲ့တာဖြစ်ပြီးဒီမှုနဲ့ပတ်သက်လို့ဒေါက်တာဆက်စုကြည်သွားရောက်ဖြည့်ရှင်းနိုင်ခဲ့ခြင်းမရှိတဲ့အချိန်မှာကုလသမဂ္ဂတာမတ်ကြီးဦးကျော်မိုးထွန်းကို alternate agent အနေနဲ့ဖြည့်ရှင်းဆောင်ရွက်ဖို့အဆိုပြုခဲ့ပြီးဖြစ်တယ်လို့နိုင်ငံသားရေးဝန်ကြီးဒေါ်စင်မအောင်ကပြောဆိုပါတယ်။လက်ရှိမြန်မာနိုင်ငံမှာစစ်တပ်ကနိုင်ငံတော်အာဏာကိုသိမ်းယူထားတဲ့အတွက်နိုင်ငံကိုယ်စားပြုမှုနဲ့ပတ်သက်ပြီးကုလသမဂ္ဂပါဝင်အာဆီယံနိုင်ငံတွေကြားမှာလည်းဆုံးဖြတ်ချက်ချမှတ်နိုင်ခြင်းမရှိသေးတာကြောင့်
นี่มันเองกันกูจะพูดคุยชินเลยแต่เมื่อจีกูจะมองชนตัวอย่างพิชิตเองอ่ะเนี่ยป้าพูดไม่ใช่ไหนบุลูมีตอนนี้อยู่ยี่สุยากะไอซีเจจายองกูสายตาเป็นปูชาวาเลยจะเป็นแม่ไอซีเจจายองเป็นการอ่ะอันยูจีเอสันเนปตะบีจะเอาจะจาราไม่ใช่เดบับบูสิจ้าอันนั้นตีปีน่าไปมาอ่ะมีตอนนี้อยู่ยี่สุยากะนัทนัสเซนคุณเนี่ยเป็นไฟเจียนี่มาไอซีเจียเจียสี่ยี่หูกูเล็กแค่ไหนลูกชอบจริงเขียวาเลยจากเดินจากยมาดูเอาสันสุจีทัศน์สุชาเร่ปนอุจิปาชัตวิโกเล่แต่ยกตีเนลุอันยูจิกาจีนยาชาวาเร่ทีมุกอพิเชนสามยานายบุนังเงินกาอุบลีปิญญาเชนสตีเวนพาวส์โอปาวินเน่อุบลีพัติโกพัศิลัยจาวอันยูจิยายตมราจูอาลชิลากาเป็นไฟสังไงเนี่ยส่วนเนี่ยชั่มันชกยันชาวาเร่ชิงก็เช่นที่เนี่ยมุมมองอยู่ในมาฟิฟไฟล่าสักคนเนี่ยนี่เลยสนนายวันจริงอ่ะก็เช่นลุงยาวเอ็ดตาเรนเนี่ยสักคนสีตาเรนมุมมองอยู่ทั้งมาที่ด้วยใจเปรียบที่กว่าแค่เราจะกว่าจะชกกับดีดูเลยช่วยพยองในไทยนี่อะไรลุตีอาบาร์เลยช่วยพยองในไทยนี่อะไรยักกว่าด้วยกันมุมมองอยู่ขนาดยักกว่าจะไปเนี่ยว่าวันกุมภาพันธ์ก็ดีดูเลยที่เจอลุตีอาบาร์เลยนี่เลยลองมาสิจักก็ขนาดยักที่ไปยักตัวต้นนัดเปรียบที่จะเจ้าว่าวันยากาจูอาโลนีกาชางโกบีขานังกาลูเบกาโยชางนีจาเรลูนิมพอลูเรปิดูจูกาพิโอวาเรเต็งชางนีอาเรปิดูเรฮามูมามิโยโยบอยกว่ากาตีสวยมิโยเรเนพิอาจามิมาเต็งชางนีจายาเรลูตีอาวาเรใจเปรียบชิบวาราฮาสกังสีจัตตาริกากระเชนลุ่มยาวเอตจัตตาริยาชินีเรมูมามิโยชับไปงูเอ้าไม่อาจานเนสจังโชจัลลาราจาวใจเปรียบชิบวาราลูตีอาวาเรสกังสีจัตตาริฮาจันทมจิขดาจาวปิดูจูอูกังทิมันจายาเปียนฉันกลูปิดูเรียนี่เอ็นเวปีสีที่กายจารีชีเอลอตีอาบาร์เรและชีเชนสกังสีจัตตาจูกานับเปียนเลปีสุดตัวเบเมมีอาสุกาไม่ว่าชัดไปวันจันทร์มาชินเดียจาวเชมิวิจะเปิดฉลานายเนชินเอชีเอลอติดตาแข่งวิกาจูบาร์เรชิมนิมานิงเกนสายาอาเซียนทูตันเดมาฮาตูเนเน่ลาเมลามาเนมานิงเกนโกตัวยาโกจูบันเนบีเอ็นยูจีโซยาเน่จอสูสุเนียาเยจวะตูโกตบอจูควินจูเบโบเปฟไฟสักคนเนี่ยเน่จัตตาบรีเนกาเจ้าจ่าไลปาร์เร่ตุชาแคนอุชโยเพื่อวินเน่ชาเซอุชโยสันจิบุเรปาวินเพื่อสีตาเร่ยูตานิยูเยโซยาเอ็นยูจีเน่สัสันเยฮานิมาสิกังซีเอ่กังกวนมูจาวชอบทรีเคียเร่ลูเช่นเราอาชาในเงี้ยเป็นอาเซียนเย่จุดตั้งแต่เมื่อเทศโซคงอาเปียวไปเลยเช่นเราเมื่อเช้าเช่นยังเจอเนี่ยเพื่อวันเสาร์เพื่อตัวจุดชาร์เร่ยังจะยังสิ่งกูเบสอะไรนับบุจะกว่าเดียบอาเซียนเย่ที่ก้าสิ่งเวรกูยังมันเสาร์สูงมันจะยาวยาสิบูอาเซียนก็มีอะไรแบบไปเป็นจามิเขียวไปเลยตุ้งเช่นมาเย่อาเซียนตั้งแต่เมื่อจังหวะยูโรงาอาเซียนเพื่อวันเดชเย่จุดที่ตั้งมาชัดเวกูอันนั้นบุจจุดก็เล่มขนาดยาวลงมีเนื้อจักมิสเตอร์อีริวันยูสต์ตรงอ่ะมีมันงั้นก็ตัวอย่างคุณมีอะไรบุลเลยพรัสตุคงอ่ะเดียวว่าเลยจุดที่ต้องสุดจุดเช่นมายาสูบุรีมีอะไรเนี่ยที่อาศัยคนอะไรต้องใช้คนยุ่งเก่าคนสุยากังซองจอห์นสันสุจิโกด้วยส่งคุณยาเยลีป่าวิมาริชิมยามานั่งยามามาเจออันนั้นเป็นกาลาเดนิจโจจะสกังสีตัดเรียจำเพื่อจะขัดตัดมูจาวอาทิตย์แม่จะส่งผีดูที่ช่องไงอ่ะเสกคนยาวเนี่ยภาษีที่ได้ขยันดูบ้างที่ต้องจะทำเนี่ยสกุยเอาที่ศิลาเขมรีโลนั่งยิ่งจะมาเนี่ยคุณยิ่งสาวเอตินเอเอพีก้าชกยามาเร่ที่เสียหาปีแค่ไหนที่ต้องจะเสด็จคุณเนี่ยปีไฟล่าที่ยานิการีที่ต้องจะเสด็จคุณเนี่ยปีไฟล่าสาวยานิที่AAPP ก็ก็อยู่มาเดิมที่สุชาราพิบีมันก็จะส่งตัวให้ที่เจ้าปู่นั่นเองลูกพบยาชาวาเร่ไม่อุจจนาเอกาลาจุยจิกเนจีกราเนียชาวยาวและชีชาวนาขันทายาเซพิบีเอริเชกาคุณยาสเลียวการอชาวเนียชามาขันทายาวาเร่ที่เรื่องจากเขาตัวเชกาแต่สิ่งนี้เอาคลีนิเอาบาวินลิสเงาเอาการอที่เรื่องชามาขันทายาเรลุสุบาเร่ทางร้านชอบขันทายาลาจาวแต่ชาวเนื้อดูจะต้องกูอยากคุณเสร็จตัวอย่างเชก้าเนื้อเกวตีเรนชั่มเอจขันทายาดูต้องเสกกูอยากป่าวเองที่อาจจะเสียเอาการอเนื้อเกวจีเรนชั่มเอขันทายาบีตีเรนชั่มเอขันทายาดูสิสุบังชิเซลี่เอาชีบีพิพาเรชิม
สกาวซีเนี่ยเดต้าแข่งกับกวยจัดเวจามูบิอันยูมาตมีกงใจกวยจินแชมปีนับเพื่อที่ใครจะสนารีชิเคบาร์เรสกาวซีประกาศเล่นในจีเนียมยูเริงกูเพื่อขัดจาริจาวยะตาที่ใครมูเรลเลชินิเรลูคุณยี่เกษเป็นนิดรู้กับเจ้าสุบาร์เรจะอังเดรนเปปูชาวาเรชิมမိုးပြပြည်သူကာကွယ်ရေးတပ်အပါအဝင်ဒေသရင်းကာကွယ်ရေးတပ်တွေနဲ့စစ်ကောင်စီနဲ့ကြားတိုက်ပွဲတွေဟာဖေဖော်ဝါရီ16ရက်နေ့မှာစတင်ဖြစ်ပွားခဲ့တာဖြစ်ပြီးဒီနေ့ဖေဖော်ဝါရီ18ရက်နေ့မှာလည်းဆက်လက်ပြင်းထန်နေတယ်လို့မိုးပြပြည်သူကာကွယ်ရေးတပ်ပြောရေးဆိုခွင့်ရှိသူက TVB ကိုပြောပါတယ်တင်ကားနှစည်းပါဝင်တဲ့စစ်ကောင်စီစစ်ကြောင်းဟာလွိုင်ကော်ဘက်ကနေရှမ်းပြည်နယ်ဆက်ဖဲခုံမြို့နယ်မိုးပြမြို့ဘက်ကိုအင်အားလုံးရင်းနဲ့ဖေဖော်ဝါရီ15ရက်နေ့ကစစ်ကြောင်းထိုးဝင်ရောက်လာတာပါအဲ့ဒီနေ့ကစတင်ပြီးစစ်ကောင်စီဘက်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပတ်ဝန်းကျင်ကိုရန်တမ်းပစ်ခတ်တာတွေလှုပ်ဆောင်ခဲ့ပြီးဖေဖော်ဝါရီ16ရက်နေ့နဲ့18ရက်နေ့မှာတော့မိုးပြဲမြို့နီးမှာတိုက်ပွဲတွေပြင်းထန်ခဲ့တာဖြစ်ပါတယ်။တိုက်ပွဲတွေမိုးပြဲပြည်သူ့ကာကွယ်ရေးတပ်ဘက်ကတဦးကြဆုံးသလိုအသေးစားဒဏ်ရာရရှိထားတာတွေလည်းရှိပြီးစစ်ကောင်စီဘက်မှလည်းတိုက်ဆုံးတာတွေရှိနေပေမဲ့ရေအတွက်ကိုတော့မသိရသေးဘူးလို့ဆိုပါတယ်။တိုက်ပွဲကခစ်သားကမနေ့ကနေတနေ့ကဖြစ်နေရကြခဏလေးတော့လိုက်ပြန်ဖြစ်လာရဲ့ဒါပေမဲ့ဒီ3နှစ်နာရီလောက်ကနေပြီးတော့ခုချင်းကြီးကတော့ပြင်းပြင်းထန်ထန်ဆက်တင်နေတယ်ဗျာဟုတ်လားဒီကောင်ဒီဘက်ကတော့ခြားချုံးနေရှိရပေမဲ့ကျွန်တော်တို့ကရေတွက်ကိုကျွန်တော်တီးပြလို့မရဘူးခင်ဗျာကျွန်တော်တို့ဘက်ကတော့မိုးရွာပြည်တကရဲဘော်တူကတော့ခြားဆုံးသွားတယ်ဒါပြင်မိုးရွာအခြေဆိုင်စစ်ကောင်စီတပ်ခမာယာ3နှစ်နှစ်နဲ့စစ်ကောင်စီစစ်ကြောင်းတွေကလက်နက်ကြီးနဲ့မိုးပြဲမျိုးပေါ်အပါအဝင်အနီးအနားကခြေရွာတွေကိုပစ်ခတ်နေတာကြောင့်နေအိမ်တွေမိလောင်ပျက်စီးတာတွေရှိနေတယ်လို့အရသာထိခိုက်မှုတွေလည်းရှိနေပါတယ်စစ်ကောင်စီဘက်ကဒီမနက်၄နာရီဝန်းကျင်ကတည်းကလက်နက်ကြီးနဲ့စတင်ပစ်ခတ်နေတာဖြစ်ပြီး TV ကဆက်သွယ်တဲ့ညနေ၄နာရီခွဲအချိန်ထိပစ်ခတ်နေတော့မယ်လို့ကုညီကဲဆယ်ကြီးဆောင်ရွက်ပေးနေသူတွေကပြောပါတယ်။ဒေသခံတွေကတော့ဘုံကြီးကျောင်းတွေမှာပုံချောင်နေကြပြီးအထိတ်တလန့်နေနေကြပါတယ်။စစ်ကောင်စီလက်နက်ကြီးပစ်ခတ်မှုကြောင့်အရက်သား၄ဦးထိခိုက်ဒဏ်ရာရရှိထားပြီးအဲ့ဒီထက်ကတဦးကတော့ဒဏ်ရာပြင်းထန်တယ်လို့ဆိုပါတယ်။ဟုတ်ဆိုရင်ကျောင်းမှာရှိပြီးဆောင်ကြပြီမဲ့လည်းလက်နေကြီးတွေကရောက်လာရဲ့ရှင်ဟုတ်ဒီကြီးတွေလည်းထိတ်တလန့်နေနေထိုင်ရပါရဲ့ရှင်ဟုတ်ဟုတ်နည်းနည်းပထမဆုံးသူကတော့တော်တော်လေးကျဉ်းချမ်းနေရှင်ခြေတော်ဖျက်ရမယ်ရှင်လေဟောက်ကြတဲ့လူတွေကတော့ဒါနဲ့ဒါမျိုးကျဉ်းချမ်းလို့ရှင်တိုက်ပွဲတွင်မိုးရက်ပြည်သူ့ကာကွယ်ရေးတပ်တွေနဲ့အတူ line call PDF Demoso PDF KNDF KGZ စတဲ့ဒေသရင်းကာကွယ်ရေးတပ်တွေလည်းပူးပေါင်းတိုက်ခိုက်နေပြီးတိုက်ပွဲတွေကလည်းဆက်လက်ပြင်းထန်နေပါတယ်ကျွန်တော်ထပ်အောင်ပါရခိုင်ပြည်နယ်မောင်တော်မြို့အမှတ်1နေကြဆောင်တပ်ဖွဲ့ကြီးကံပြင်းစစ်ဆေးဂိတ်မှာဖေဖော်ဝါရီ18ရက်နေ့လယ်ပိုင်းကကံလတံပိုး3,500ကျော်တံပိုးရှိရွှေချောင်းတွေဖန်ဆီးမိခဲ့တယ်လို့အမည်မဖော်လိုတဲ့အရာရှိတဦးကပြောပါတယ်မောင်တော်ကနေမောင်တော်မြောက်ဘက်ကိုယူသွားတာမတင်ခါလို့စစ်ဆေးရမှာနှစ်ပိတ်တာရှိတဲ့ရွှေချောင်း20ဖမ်းမိတယ်လို့ပြောပါတယ်ကျွေးကြောင်းတွေနဲ့အတူမောင်တော်မြို့နယ်မြောက်ပိုင်းအောင်တပြည်ကျေးရွာကမွန်မနှစ်ဦးဖမ်းဆီးမိခဲ့ပြီးပြင်းပြနေမည်စခန်းမှာလက်ရှိထိသိမ်းထားပြီးကျွေးကြောင်းတွေကိုတော့ကြီးကန်းမြင့်ဌာနချုပ်မှသိမ်းဆည်းထားတယ်လို့သိရပါတယ်။မြန်မာနိုင်ငံရွှေရောင်းဝယ်ရေးအသင်းကပြနိုင်ရင်မြန်မာပြည်မှာကြိုက်တဲ့နေရာတည်ယူခွင့်ရှိကြောင်းအခုက6ထားပါလားမပါဘူးလားကယ်ရီသက်ပေးတာလားဆိုတာမသိရသေးကြောင်းကျွေးရောင်းဝယ်လုပ်နေသူစီးပွားရေးသမားတို့ကပြောပါတယ်ရှင်။TPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်